တွေ့ရှိမိတဲ့နားနဲ့ကြိုဆိုပါရစေဒီ series ကတော့ Python for beginners ဆိုတဲ့ series ဖြစ်ပါတယ်ဒီနေ့ဒီဗီဒီယိုမှာကျွန်တော်တို့က Python ထဲမှာ f string ကိုကြည့်မှာပေါ့နော်အဲ့ဆိုကျွန်တော်ပထမဆုံးတော့အချိန်မဖြုံးနဲ့ကျွန်တော် Python ကိုဖွင့်လိုက်မယ်ပေါ့နော်ပြီးတော့အရင်ဗီဒီယိုတွေမကြည့်ရသေးဘူးဆိုရင်အရင်ဗီဒီယိုအရင်ကြည့်ပေးပါပြီးတော့ဒီဗီဒီယိုကြည့်ပေးပါနော် Python ဖွင့်သွားပြီဆိုကျွန်တော်ဒီမှာ Python ထဲမှာကျွန်တော် file အသစ်လုပ်မယ်ပေါ့နော်အဲ့ဆိုကျွန်တော် project ထဲမှာ right click လုပ်မယ် new Python file ပြီးတော့ကျွန်တော်ဒီမှာ f string လို့ရေးမယ်ပေါ့နော်ပြီးတော့ကျွန်တော်10နဲ့လို့ရေးမယ်ပြီးတော့ enter လုပ်မယ်ပြီးတော့ကျွန်တော်ဒီကောင်းလေးကိုဖွင့်လိုက်မယ် zoom လုပ်မယ်ပေါ့နော်အဲ့ဆို Python ထဲမှာ f string ကဘာလဲပေါ့နော်အဲ့ဆိုကျွန်တော်ပြမယ်ပေါ့နော်ဥပမာအဲ့ဆိုကျွန်တော် string တစ်ခုလုပ်လိုက်မယ်ကျွန်တော်ဒီမှာဒီထဲမှာကျွန်တော်ဘာထည့်မလဲထည့်ဆိုတော့ hello hello ထည့်မယ်ပေါ့နော်ပြီးတော့ကျွန်တော်ဒီကောင်မှာပြီးတော့ကျွန်တော် hello ကို print လုပ်မယ် string ကို str ကို print လုပ်မယ်ပြီးတော့ကျွန်တော်ဒီကောင်ကို right click လုပ်ပြီး run မယ်နော်ဒီမှာဒီ string print ဖြစ်သွားမှာပေါ့နော် hello print ဖြစ်သွားမှာဒီကဘာမှမထူးဆန်းဘူးပေါ့နော်အဲ့ဆိုကျွန်တော် f string ကိုလေ့လာမယ်နော် f string ကဘာလဲဆိုတော့လေ့လာမယ်အဲ့ဆိုကျွန်တော်ဒီမှာဒီကောင်လေးကိုကျွန်တော်ပြန်ဒီမှာကျွန်တော်ပြန် variable တစ်ခုလုပ်မယ်ပြီးတော့ကျွန်တော်ဒီမှာ variable ထဲမှာကျွန်တော် variable ထဲမှာ hello ထဲမှာပေါ့နော်ပြီးတော့ကျွန်တော်ဒီကောင်ကိုwall ဆိုထဲမှာ wall ပေါ့နော်ပြီးတော့ကျွန်တော်ဒီမှာ percent ပေါ့နော် plus percent ဟိုဟာလေးထဲမှာ percent ထဲမှာပြီးတော့ကျွန်တော်ဒီမှာ s ထဲမှာပြီးတော့ကျွန်တော်အပြင်ထွက်ပြီးကျွန်တော်ပြန် percent ရေးမယ်ပြီးတော့ str လုပ်မယ်ပေါ့နော်ပြီးတော့ကျွန်တော်ဒီကောင်ကိုကျွန်တော် print လုပ်မယ် a ကို print လုပ်မယ်နော် print print လုပ်မယ်ပြီးတော့ a ထည့်မယ်ပြီးတော့ကျွန်တော်ဒီမှာဘာလုပ်လဲဆိုတော့ကျွန်တော်ရှင်းပြမယ်ပေါ့နော်ပြန်ပြီးတော့ကျွန်တော် run မယ် run တဲ့အချိန်မှာဒီမှာကျွန်တော် run တဲ့အချိန်မှာဒီမှာ hello world လာရနော်ဒီကောင်ကဘာလုပ်လဲဆိုတော့ဒီ percent s နဲ့ဒီ percent str ဘာလုပ်လဲဆိုတော့ကျွန်တော်ရှင်းပြရမယ်နော်ကျွန်တော်ဒီမှာဘာလုပ်လဲဆိုတော့ကျွန်တော် string တစ်ခုလုပ်မယ် s string ထဲမှာကျွန်တော် wall ထည့်အောင်နော်ပြီးတော့ကျွန်တော်နောက်တစ်ခု variable တစ်ခု string လုပ်အောင်နော် s string ထဲမှာကျွန်တော်ဘာရေးလဲဆိုတော့ hello ရေးတယ်ပြီးတော့ percent s ဘာလဲဆိုတော့ percentage s ဘာလဲဆိုတော့ဒီကောင်ကဒီတခုခု string ထည့်တဲ့အချိန်မှာဒီ percentage s တော့နော် percent s အဲ့ဆိုကျွန်တော်ဒီ string ကိုဒီမှာရေးချင်တယ်ဆိုကျွန်တော် percent s ထည့်မယ်ပြီးတော့ကျွန်တော်နှစ်ခါလောက်ရအောင်နော်ဒီ percent ဒီနေရာမှာထည့်ချင်တာလို့ပြောရတယ်ပြီးတော့ကျွန်တော်နောက်တစ်ခုကျတော့ဒီ percent str ဒီ variable ကိုခေါ်လိုက်တာပေါ့နော်အဲ့ဆိုကျွန်တော်ဒီမှာဘာလုပ်လဲဆိုတော့ကျွန်တော်ဘာမှမလုပ်ဒီအပေါ် string ကိုဒီ hello ကိုကျွန်တော် wall ထဲမှာဆက်လိုက်အောင်နော်အဲ့ဆိုဒီကနှစ်ခါလို့လောက်ရအောင်နော်ကျွန်တော်ဒီထက်လွယ်တဲ့ဥစ္စာလို့ရှင်းနေဆို Python မှာနောက်တစ်ခုလည်းရှိတယ်အောင်နော်ကျွန်တော်ပြန်ပြောပြမယ်လုပ်ပြမယ်နော်အဲ့ဆိုကျွန်တော်ဒီကောင် run တဲ့အချိန်မှာဘာမှ hello world လာအောင်နော်ဒီကလည်းတူတူပဲဒီလိုပဲနော်အဲ့ဆိုကျွန်တော်နောက်တစ်ခုလုပ်မယ်နော်အဲ့ဆိုကျွန်တော်ဒီကောင်ကို command လုပ်မယ်ဒီကောင်မှာ command လုပ်လိုက်မယ်နော် print ပါပြီးတော့ကျွန်တော်ဒီမှာ a ပြန်လုပ်မယ်ပြီးတော့ hello ပြီးတော့ကျွန်တော်ဒီတစ်ခါကျရင်ကျွန်တော်ဘာလုပ်မလဲဆိုတော့ဒါပိတ်မယ်နော်ပြီးတော့ပိတ်ပြီးကျွန်တော်ဒီမှာa.format ဆိုတာတစ်ခုရှိအောင်နော်ဒီ format ဆိုတာလည်းအဲ့လိုပဲဒီ
ဒီရုပ်စလိုပဲသူလည်းဆက်လို့ရအောင်နော်ကျွန်တော်ဒီမှာဒီနေရာကိုဆက်ရှင်နေဆိုပြီးဒီကထည့်ထားအောင်နော်အဲ့ဆိုကျွန်တော်ဒီမှာအဲ့ဒါ string ကိုယူအောင်နော်ဒီမှာကျတော့အဲ့ဆိုကျွန်တော်ဒီမှာ str ကိုထည့်လိုက်မယ်ဒီအပေါ်က wall လို့ထည့်လိုက်မယ်ထည့်တဲ့အချိန်မှာကျွန်တော်ဒီကောင်ပြန် run မယ်နော်ကျွန်တော်ဒီကောင်ကို b မှာထည့်မယ် b မှာထည့်ပြီး run မယ်နော် print လုပ်မယ်ပြီးတော့ b ကို print လုပ်မယ် b ကို print လုပ်တဲ့အချိန်လဲအဲ့ဒါလဲတူပါပဲဒီလိုပဲ hello world ဆက်သွားမှာဒီမှာပါနော် hello world ဆက်သွားမှာနော်အဲ့ဆိုကျွန်တော်ဒီကလည်းဒီကတော့နည်းနည်းလွယ်တယ်ဒါပေမဲ့ဒီကောင်ဒီကကျတော့တအားရှည်သွားရောနော်တအားရှည်သွားရင်အများကြီးလုပ်တဲ့အချိန်မှာ तू ကခဏလုပ်ရမှာဒါရှုပ်ရှက်မှာနော်ရှုပ်ရှက်မှာအဲကြောင့်ကျွန်တော်တို့ Python ထဲမှာ f string ဆိုတာတုံးတော့နော် f string ဆိုတာဒီရပဲဒါပေမဲ့ तू ကလွယ်တယ်ပေါ့နော်တုံးရတာအဲဆိုကျွန်တော် f string ဆိုတာဒီမှာကျွန်တော် comment လုပ်ပြီးရေးမယ်ပေါ့နော် f string string ဆိုပြီးကျွန်တော်ဒီမှာ comment လုပ်လိုက်မယ်ပြီးတော့ကျွန်တော်ဒီမှာ f string တစ်ခုလုပ်မယ်နော်ကျွန်တော်ဒီကောင်ကိုအောက်မှာယူလာမယ်နော်ကျွန်တော်ဒီကောင်ကိုဒီမှာ paste လုပ်လိုက်မယ်ပြီးတော့ကျွန်တော်ဒီမှာ a လုပ်မယ်ပြီးတော့မြင်ရချင်းပြီးတော့ကျွန်တော် f ထည့်မယ် f အပြင်မှာပဲထည့်မယ်ပြီးတော့ကျွန်တော်ဒီမှာ hello ပြီးတော့ကျွန်တော်ဒီမှာဒီ quick out တဲ့ဥစ္စာထည့်မယ်နော်ဒီမှာထည့်တဲ့အချိန်မှာဒီမှာပိုက်ကြားမှာ तू ကဒီက f string ဆိုတာတည်ရောနော်ပိုက်ကြားမှာပြီးတော့ तू ကအယောင်ပြောင်းလာဒီမှာဒီနှစ်ခုကိုအယောင်ပြောင်းလာအဲကြောင့်ကျွန်တော်တို့ပိုက်ကြားမတော့အောင်နော်လွယ်အောင်လို့ကျွန်တော်တို့တည်အောင်လို့နော်အဲဆိုကျွန်တော်ဒီမှာ string ကိုပေးလိုက်မယ်ပေးတဲ့အချိန်မှာဒီက run တဲ့အချိန်မှာလဲကျွန်တော် print လုပ်ရအောင်နော်ကျွန်တော် print လုပ်မေးပါကျွန်တော် run တဲ့အချိန်မှာလဲအဲ့ဒါပဲပေါ့နော် hello world ပဲပြန်လာတူပါပဲဒါပေမဲ့ဒီတစ်ခါကျွန်တော်တို့လောက်တာကျတော့ဒီတစ်ခါလောက်တာကျတော့ကျွန်တော်တို့ရှုပ်ခက်မရှိတော့ဘူးပေါ့နော်ဒီမှာဆိုလဲကျွန်တော်တို့အရင်ဆုံး variable ရဲ့နေရာရှာရမှာ variable လို့string ကိုကျွန်တော်တို့ဘယ်မှာထားရှင်းဆိုပြီးနေရာပေးရအောင်နော်ပြီးတော့ကျွန်တော်တို့ string ကိုပြန် pass လုပ်ရမှာ pass လုပ်ပြီးမှကျွန်တော်တို့ပြန် print လုပ်ရအောင်နော်ဒီမှာလည်းအဲ့လိုပဲနော်ဒီမှာကျတော့နည်းနည်းလွယ်တယ်ဒါပေမဲ့ဒီကလည်းအများကြီးလို့ရှုပ်ခက်သွားမှာနော်ဒီ s နှစ်ခုတစ်ခါလဲ तू ကရှုပ်ခက်သွားမှာနော်အဲကြောင့်ကျွန်တော်တို့ f string ကိုတောင်းနော် f string ကပါလဲဆိုတော့ကျွန်တော်တို့ f အရှိမတစ်ခုလေးပဲထည့်လိုက်တယ်ပြီးတော့ဘယ်လောက်ထည့်ရလဲကျွန်တော်ဥပမာပြန်ထည့်မယ်နော်ကျွန်တော်ဥပမာဒီမှာပဲတစ်ခုနဲ့တစ်ခုပေါင်းရှင်းအောင်ကျွန်တော်3နဲ့ပေါင်းရှင်းတယ်ပေါင်းတဲ့အချိန်မှာလဲကျွန်တော်ပြန် run မဲ့အချိန်မှာလဲဒီမှာ6ရပါနော်အဲ့လိုပဲဒီမှာအများကြီးလုပ်လို့ရတယ်ကျွန်တော်ဥပမာပြန် string တစ်ခုလုပ်မယ် b ဆိုတော့ string လုပ်မယ်နော် b ဆိုတော့ကျွန်တော် variable လုပ်မယ်အဲ့ထဲမှာကျွန်တော်ဗာရေးမလဲဆိုတော့ hello world code with me ရေးမယ်နော် cd code line with me ရေးမယ်ပြီးတော့ကျွန်တော်ဒီမှာ run တဲ့အချိန်မှာဒီမှာ hello world 6 code with me နော်ဒီ3နဲ့ပေါင်းနဲ့6ရတယ်ပြီးတော့ဒီ code with me ကကျွန်တော်ဒီက pass လုပ်ထားအောင်နော်အဲ့ဆို f string ဆိုတာနားလည်လောက်တယ် f string ဘာလို့တုံးလဲဆိုတော့ကျွန်တော်တို့တစ်ခုဒီ string နဲ့ရောတဲ့အချိန်မှာကျွန်တော်တို့ရောရှင်းတဲ့အချိန်မှာကျွန်တော်ဒီf string ကိုတုံးနော်ဒီလိုပေါင်းပြီးတုံးလိုက်ရပါတယ်ဘာလို့ f string လဲတုံးမှလဲဆိုတာရှင်းပါမယ်နော်ပေါင်းပြီးတုံးတဲ့အချိန်မှာကျတော့ကျွန်တော်တို့ဒီလိုတုံးတဲ့အချိန်မှာကျွန်တော်ဥပမာပြမယ်ကျွန်တော်ဒီမှာ plus လုပ်မယ်နော် plus လုပ်မယ်ပြီးတော့ကျွန်တော်ဒီမှာကျွန်တော် str ထည့်မယ်နော်ဒီလိုလုပ်လဲရပါတယ်ဒါမဲ့ကျွန်တော်တို့ဒီမှာဘာရှုပ်ခက်မှာဆိုတော့ကျွန်တော်တို့ဒီမှာအများကြီးလုပ်တဲ့အချိန်မှာ
အပေါင်းကအပြင်မှာ string လဲအပြင်မှာပေါ့နော်ပြီးတော့ကျွန်တော်တို့တခုဒီမှာ space ထားလိုက်ရင်လည်းသူလည်းဒီမှာသူက space လေးဖြစ်သွားအောင်နော်အဲ့ဆိုကျွန်တော်တို့ရှုပ်ခန့်မှာဆိုလို့ကျွန်တော်တို့ f string ကိုတောင်းအောင်နော်လွယ်အောင်လို့ပေါ့နော်အဲ့ဆိုဒီ f string ဆိုတာနားလည်လာပြီထင်တယ်ကျွန်တော်ပြန် f string လေး string pass လုပ်လိုက်မယ်ပြီးတော့ကျွန်တော်ပြန် run မယ်ပေါ့နော် run တဲ့အချိန်မှာဒီမှာ hello world လာတယ်အဲ့ဆို f string ဆိုတာနားလည်လာပြီထင်တယ်ဒီနေ့ဒီဝီဒီယိုမှာဒီလောက်ပါနော်ကျွန်တော်နောက်ဗီဒီယိုကျရင်ကျွန်တော်တို့ Python ကိုပို့လဲလာမယ်ကျေးဇူးတင်ပါတယ်